ကျက်တုံနီလေးတွေကိုပပတေးတေးပြီးထားမယ်ကျက်ပောင်ရင်သားကိုလက်တဆဲအရွယ်ခံအတုံးလေးတွေလီးပြီးတော့မှစားကျက်သားရတာမဟုတ်တော့နဲ့နေထားပေးပါမယ်ရှင်ဒီပူလာလေးဆိုရင်ကျက်တုံနီတွေထည့်ပြီးတော့မှမီးပြင်းပြင်းနဲ့လူတလုံးမွေးကြောပါမယ် ကျက်တုံတွေချောက်ပြီးတော့မှအယောင်တောင်းပြီဆိုရင်နနင်းထည့်မယ်ပုံတို့ထည့်လိုက်ရင်အယောင်လေးဖြော့သွားမှာမို့လို့အယောင်တင်မုံမြများထည့်ပါမယ်ရှင်ငါးငန့်ပြာရီထည့်ကျက်သားထည့်ပြီးတော့မှမွေးကြော်မယ် အုံနှုတ်ထည့်ပြီးတဲ့နောက်15မိနစ်ခန့်ကြာရင်စီတီပြန်လာပြီးအသားလည်းကျက်ပြီဆိုရင်တော့နန်လက်တုပ်ဖို့အတွက်ဟင်းလေးအသင်းဖြစ်ပါပြီအရေးတိတိကလေးကိုပါထည့်တော့ရင်ပုံပြီးစားကောင်းလာကြောင်းအရေးခန်းချောက်သွားတဲ့အဖြစ်မသေးပါဘူးရှင်တစ်ချိန်ကြာကြီးမပြုတ်ရအောင်လို့နန်လက်ဖက်ကိုအနည်းဆုံး3နာရီခန့်ရေစိမ်ပြီးမှပြုတ်ပါမယ်သထုပ်ကပြုတ်ပြီးပြီဆိုရင်တကီလိုရပါတယ်ကြက်တာဟင်းကခောက
ဒီနေ့ဒီလေးလေးထားမယ်။နန်းနန်းပင်နဲ့တံမြာဒီလေးလေးထားမယ်။နောက်ထပ်လိုအပ်တာလေးတွေကတော့ကလေးဖဲအကျဲမုံ၊ငါးငံပြာရည်လေးနဲ့ငရုတ်ဒီအလုံးမုံလေးတို့ပါရှင်။